အားလုံးမင်္ဂလာပါကျွန်တော်ပေါ့နော် Windows lesson သင်ခန်းစာ003ကိုစပါတော့မယ်ကဲဒါဆိုရင်အခုကျွန်တော်တို့ကဒီ Windows installing DVD ထဲကိုဝင်ပါမယ်ဝင်တဲ့အခါမှာ data ဆိုတာပါတာပေါ့နော်အဲ့ဒီ data ထဲမှာ Windows 8နဲ့ 8.1 အတွက်7 start menu ထဲမယ်ပေါ့နော်7 start menu ထဲမယ်ဆိုတော့အခုဆိုရင်ဒီကောင်က Windows 8ဆိုတော့8 menu လေးကဒီလိုမျိုးပေါ့နော်ကျွန်တော်တို့ရှာရတာခက်ပါတယ်တချို့ software တွေကိုဒီတိုင်းတော့ရှာနေလို့ရှိရင်ကျွန်တော်ကတော့မကြိုက်ဘူးပေါ့နော်အဲကြောင့်မို့Windows 8ကိုသုံးပေမဲ့ Windows 7လိုမျိုး start menu ထဲမယ်နော် start menu ဘယ်လိုထဲမလဲဆိုတော့အခုကျွန်တော်စီက Windows installing DVD ခွဲလို့ရှိရင်ဒီ software လေးတွေကတော့ပါလာမှာပေါ့နော် data ထဲဝင်မယ်ဒီနေရာမှာ Windows Windows 8ပေါ့နော် Windows 8 setup painter ဆိုတာရှိတယ် Windows 8 setup painter ကို right click ထောက်မယ် run as administrator နဲ့ run ပါမယ် yes ကိုထည့်ဖြည့်ပါမယ်ဒီလိုမျိုးပေါ်လာလို့ရှိရင် yes ကိုထည့်နှိပ်ပါမယ်ဒီလိုမျိုးပေါ်လာလို့ရှိရင် next ကိုထည့်နှိပ်ပါမယ်next ကိုတော့ပါမယ်language ကတော့ English ကိုရွေးပြီးတော့ next ကိုတော့ပါမယ်install full installation install ကိုရွေးပါမယ်ဒီတိုင်းဆိုရင် configure star 8 now finish ဒီလိုမျိုးပေါ်လာလို့ရှိရင်လည်းဘယ်လိုမျိုးသုံးချင်လဲလဲ Windows 7 style သုံးမလား H style သုံးမလားကျွန်တော်တို့က Windows 8ကိုသုံးနေတယ် Windows 8ကိုသုံးနေတယ် Windows 8 style ကိုမသုံးချင်လို့7လို့ style ထည့်တာပေါ့နော်ဒါဆိုရင် Windows 7 style ကိုပဲကျွန်တော်တို့ရွေးတယ်ရွေးပြီးတော့အဲ့မှာ color လေးတွေကိုကြိုက်တဲ့ color လေးတွေရွေးလို့ရတယ် pick color pick color ဆိုတာလေးရှိတယ်ဘယ်လိုမျိုး color လို့ရှင်လဲမျက်လုံးအေးရှင်လဲပုံစံမျိုးရောက်အစိမ်းရောင်ဒီကောင်လေးယူလိုက်မယ်နော်ကိုကြိုက်တဲ့ color လေးတွေရွေးလို့ရတယ်ကိုထည့်ချင်တဲ့ color လေးတွေထည့်လို့ရတယ် okay နော်default window custom email နော်နောက်ပြီးတော့ပါတယ် configure control desktop about အမျိုးမျိုးရှိတယ်ပေါ့နော်ကဲဒါဆိုရင်အခုဒီနေထားမှာဆိုရင်တွေ့လားရတော့ဒီပုံစံမျိုးအတိုင်းပဲတွေ့လားဒီပုံစံမျိုးအတိုင်းပဲWindows 7 star နော်ကဲဒါဆိုရင်ဒီကောင်လေးပိတ်လိုက်ဒီကောင်လေးလည်းပိတ်လိုက်နော်ကဲ Windows 7 star ဖြစ်တော့ပြီWindows 8 menu 8 menu Windows 8 menu ကဒီတိုင်းပေါ့နော်7ကဲ Windows 8 menu အတိုင်းတော့မယ်ဆိုရင်လည်းဒီတိုင်းတော့လို့ရတယ်ကဲကျွန်တော်တို့က Windows 8ဒီမှာ Windows 8 style နော် Windows 8 style အဲ့တိုင်းပဲကျွန်တော်တို့ကမကြိုက်ဘူး Windows 8 style မကြိုက်ဘူး Windows 7လို့ပဲတော့မယ်ကဲဒါဆိုရင်ဒီထဲဝင်ဘေးထဲဝင်ညာထဲဝင်ပေါ့နော်ဒီထဲမှာ off program ထဲဝင်ဘာညာဒီဘာညာတာကဒီထဲမှာအများကြီးရှိတယ်ကဲဒါဆိုရင်ဒီမှာကျွန်တော်တို့က Windows 8ကို7လို့သုံးတဲ့ပုံစံမျိုးပေါ့နော်ဒါဆိုရင်ဒီသင်ခန်းစာတော့အဆင်ပြေလိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်